အောင်ရီတိုင်းဒေသကြီးပသိမ်မြို့အမှတ်ရှိရပ်ကွက်ရှိတရောင်းချောင်းတုတ်တံမှာမတ်လ12ရက်နေ့အထိ9ရက်တိုင်တိုင်းအကျွတ်အလွန်ပွဲနဲ့တုတ်တံအထူးတရားဝဲပြုလုပ်ကျင်းပခဲ့ပါတယ်။ပြီးခဲ့တဲ့နှစ်မှာပထမအကြိမ်3ရက်ကျင်းပပြုလုပ်ခဲ့ပြီးဒုတိယအကြိမ်အဖြစ်9ရက်တိုင်တိုင်းတုံးမြင့်ကျင်းပခဲ့ကြောင်းသိရပါတယ်။ဒီလိုကျင်းပရမှာကျန်းရဲသူမိသားစုအချို့မှလည်းမိမိတို့မိဘသားသမီးဆ
ီမှာခန္ဓာဆွဲပြီးတော့ရောက်ခန္ဓာဆွဲပြီးတော့မကျွတ်မလွတ်ကြတဲ့ပြိတ္တာပုံပေါ့ဒါဖရားဟောနေဆိုတော့ပြိတ္တာပုံကဘုရားဒီမှာရောက်နေတယ်မကျွတ်မလွတ်ကြတဲ့အမြတ်ပေါ်နေတော့တာလူပေါ်နေတော့ကျင်ပါရဲ့ကျင်ပါရှိအတရားနာတာတော့တရားနာဖိတ်ကြတော့ကျောင်းဒီပဋိညေမျိုးလုံးလှည့်အောင်ဒီပဋိညေမျိုးလုံးကိုလှည့်လေကြောင်ညာပြီးတော့ဖိတ်ကြတာပေါ့ပြီးတော့ဒီလူမှုကြီးရဲ့ဘွယ်မြေတားမြေတားဆိုင်ရွက်နော်လူကြီးကွယ်အိုက်ခွဲရတယ်ဘိုင်းဝင်ပောင်းဝင်ကူညီဆောင်ရပြီတော့အကျိုးလိုတရားဝဲလာရောက်တရားနာဖို့ပသိမ်မြို့မှာကားရည်နဲ့လိုက်လံဖိတ်ကြားခဲ့ပြီးပြရလောကသားတွေအတွက်တရားယူဖို့နေရာသတ်မှတ်ထားခြင်းတင်းချိုင်းအုပ်ဂူတွေမိထွန်းခြင်းတွေပြုလုပ်ကအကျိုးလိုပွဲနဲ့တုတ်တန်အထူးတရားဝဲကိုပသိမ်မြို့လူမှုကူညီရေးအသင်းများဖြစ်တဲ့မျက်စီရည်နာနဲ့မနောဖြူလူမှုကူညီရေးအဖွဲ့တို့မှပူးပေါင်းဆောင်ရွက်ခြင်းဖြစ်ပါတယ်